Hello, ဘာလို့ဝင်မိကြလားပါဖူပေါ်မန်ချင်းကနေကျူစုပါတယ်ဘိုင်ယန်မြူနစ်ကတော့ကျွန်တော်တို့ဒါဖူလန်နဲ့ပေါ်တူဂီရဲ့ကွင်းလေ defensive midfielder ဖြစ်တဲ့ပယ်လီညာကိုခေါ်ဖို့အတွက်တော်တော်ကိုနီးစပ်မှုရှိနေပါပြီတကယ်လို့ဖူလန်သင်းနဲ့ဒါသဘောတူညီမှုရမယ်ဆိုလို့ရှင်ဒီအပြောင်းအရွှေ့ကလုံးဝကိုဖြစ်မြောက်သွားမှာပါလက်ရှိဘိုင်ယန်မြူနစ်နဲ့ပေါ်တော့ကျွန်တော်တို့ဒီကစားမဖြစ်သူရဲ့ကြားထဲမှာသဘောတူညီမှုစာချုပ်နဲ့ပတ်သက်လို့အကုန်ရရှိခဲ့ပြီဆိုပြီးတော့ Florian Plettenberg ကနေပြီးတော့ကျွန်တော်တို့ report လုပ်လာတာရှိတယ်ဆိုတော့ဂျာဝပိုင်ညာရဲ့အပြောင်းအရွှေ့နဲ့ပတ်သက်လို့ကျွန်တော်ဆွေးနွေးကြည့်ရအောင်ပါဆိုတော့ပထမဆုံးကတော့ဒီ report ကပေါ့နော်ဘိုင်ယန်မြူနစ်အသင်းရဲ့ဘက်ကတော့လက်ရှိဖူလန်အသင်းကိုကစားမဖြစ်သူကိုခေါ်ယူနိုင်မှုနဲ့ပတ်သက်ပြီးသဘောတူညီမှုရဖို့အတွက်အမှန်ကန်တွန်းအားပေးပြီးတော့ကြိုးပမ်းနေတာတွေရှိတယ်ပေါ့ဒီအသင်းနှစ်သင်းရဲ့ကြားထဲမှာဒီကစားမဖြစ်သူပယ်လီညာအတွက်သဘောတူညီမှုရရှိခဲ့မယ်ဆိုလို့ရှိရင်တန်ကြီးဟာယူရိုတန်40နဲ့45တန်ကြားမှာတင်ရရှိသွားနိုင်မှာဖြစ်တယ်ပေါ့ပယ်လီညာရဲ့ဘက်ကတော့လက်ရှိဘိုင်ယန်မြူနစ်နဲ့ပတ်သက်ပြီးတော့ပြောင်းရွှေ့ဖို့နဲ့ပတ်သက်ပြီးကစားမဖြစ်သူဘက်ကခေါင်းငိတ်ထားတယ်လို့လောက်ခလာစာတွေကိုလည်းသဘောတူညီမှုရရှိပြီးသွားပြီး personal term နဲ့ agreement ဖြစ်ပြီးသွားပြီပေါ့တကယ်လို့ကစားမဖြစ်ကူတို့ကစားမကိုကျွန်တော်စာချုပ်တန်တူချုပ်မယ်ဆိုလို့ရှိရင်ပယ်လီညာဟာဘိုင်ယန်နဲ့2028ဒါမှမဟုတ်2029အထိပေါ့နော်ကြောက်တာဒီစာချုပ်ချုပ်ဆိုသွားမှာပေါ့ဗျာဒီအတွက်ဘိုင်ယန်ရဲ့ဘက်ကလာမယ့်ဒီနွေရာသီအပြောင်းရွှေ့မှာတကယ်လို့တတော်ကိုကြီးမားတဲ့ပြောင်းရွှေ့ရေးတရက်နဲ့ကန့်လန့်ခဲ့မယ်ဆိုလို့ရှိရင်ဂျိုရှူဝါကင်မစ်နဲ့လီယွန်ဂိုရက်စကာတို့နှစ်ယောက်ကိုလက်လွတ်သွားဖို့အတွက်သူတို့ပြင်ဆင်ထားတယ်ပေါ့ဒါပေမဲ့လို့ဒီကစားမနှစ်ယောက်နဲ့ပတ်သက်ပြီးတော့ဘိုင်ယန်ထံကိုကန့်လန့်လာတဲ့အသင်းတသင်းမှန်ကျွန်တော်တို့မရှိသေးဘူးပေါ့ဆိုတော့ဂျာအိုပယ်လီညာကလက်ရှိပေါ့နော်ဒီအသင်းတွေဥရောပထိပ်တန်းအသင်းတွေရဲ့ဂျားထဲမှာတကယ်ကိုကျွန်တော်တို့ဒီဘယ်လိုပြောမလဲဆိုတော့အခါကျတော့ appreciate လုပ်ခံတဲ့ကစားမပါပေါ်တူဂီရဲ့ပေါ့နော် defensive midfielder အကောင့်တယောက်လေးကျွန်တော်ဖြစ်တယ်လို့ဖူလန်မှာလည်းသူဘာတွေလုတ်ပြနိုင်တယ်လဲဆိုတာတွေကိုကျွန်တော်တို့ကောင်းကောင်းတွေးကြရပြီးသားပြီးခဲ့တဲ့နှစ်ကတော့ကျွန်တော်ဇန်နဝါရီပြောင်းရွှေ့မှာထင်ပါတယ်အပြောင်းရွှေ့ကဖြစ်လူနီဘာမှာပြက်ပြယ်ခဲ့ရတာเนาะဒါဖူလန်ရဲ့ဘက်ကတောင်းဆိုတဲ့ပမာဏကများတာဘိုင်ယန်ရဲ့ဘက်ကအဲ့တလောက်ထိမပြီးချင်တာနဲ့အပြောင်းရွှေ့ဟာကျွန်တော်တို့နေတော့မဖြစ်မြောက်ခဲ့ဘူးပေါ့ဗျာသို့တော်လည်းလက်ရှိဒီနွေရာဒီပြောင်းရွှေ့မှာတော့ကျွန်တော်ဖူလန်ရဲ့ဘက်ကပယ်လီညာကိုလက်လွတ်ရတော့မယ့်အနေထားပါယူရို45တန်ဝန်းကျင်နဲ့ယူရို45တန်ဝန်းကျင်နဲ့ရလို့ရှိရင်တော့မဆိုးဘူးပြောရမယ်ဒါပေမဲ့လို့ဘိုင်ယန်ရဲ့ဘက်ကပေါ့နော်ကျွန်တော်တို့ဒီကွန်ပဏီရောက်လာအပြီးမှာဒီ defensive midfielder ဒီကစားမကိုခေါ်ဖို့ကြိုးပမ်းတာမဟုတ်ဘူးပေါ့အရင်ကတည်းကဒီကစားမဖြစ်သူကိုကျွန်တော်တို့ခေါ်ဖို့ကြိုးပမ်းခြင်းခဲ့တာ Thomas Tuchel ရှိနေတုန်းကတည်းက defensive midfielder နောက်ထပ်တစ်ယောက်ကိုလိုချင်တယ်လို့သူပြောခဲ့တာဆိုဒီကစားမကိုလည်း Tuchel ရဲ့လက်ထက်မှာခေါ်ဖို့ကြိုးပမ်းခဲ့တယ်အခုလည်းပဲကျွန်တော်တို့ပေါ့နော်နီးပြဖြစ်တဲ့ Vincent Kompany ကိုယ်တိုင်ကသဘောကျတယ်လို့သူတို့ပြောတာဂျာအိုပယ်လီညာဟာ28နှစ်ရှိပါပြီ28နှစ်ကျွန်တော်ရှိပါပြီဂျိုရှူဝါကင်မစ်က29နှစ်ပါဒါအပြင်လီယွန်ဂိုရက်စကာကလည်း28 29ပဲကျွန်တော်ရှိပါသေးတယ်အဲ့တော့ဂျာအိုပယ်လီညာကိုခေါ်ပြီးတော့ကင်မစ်နဲ့ဂိုရက်စကာတို့ကိုလက်လွတ်တာကဘိုင်ယန်အတွက်ကျွန်တော်တကယ်ကောင်းမွန်တဲ့အပြောင်းလဲကျွန်တော်ဖြစ်ပါမလားပေါ့ဒီနေရာမှာတခုရှိတာကလီယွန်ဂိုရက်စကာကတော့ defensive midfielder စစ်စစ်မဟုတ်ဘူးဒီအတွက်ပေါ့နော်ဒီကစားမဖြစ်သူကိုလက်လွတ်တာကကျွန်တော်ပေါ့နော်လုံးဝသာအတိတ်ပဲရှိသေးတယ်လို့ပြောလို့ရတယ်ဒါပေမဲ့လို့ဘိုင်ယန်ရဲ့ဘက်က right back မှာဆိုလို့ရှိရင်လည်းကမ္ဘာအကောင်းဆုံးပလေယာတယောက်ထဲကတယောက်လို့သူကစားနိုင်တယ်လို့ defensive midfield မှာလည်းဘိုင်ယန်မြူနစ်အတွက်အကောင်းဆုံးလူတယောက်ဖြစ်ခဲ့တဲ့ Kimmich ကိုသူတို့လက်လွတ်ဖို့ကြိုးပမ်းမယ်ဆိုတာကတော်တော်ကို risk များတယ်လို့ကျွန်တော်တို့ထင်တယ်ဒီနေရာမှာပလေယာ type ချင်းတော့မတူဘူးပေါ့ဗျာ Kimmich တို့ဆိုတာမျိုးကပေးတဲ့ playing ကစားတဲ့နေရာမှာတအားကောင်းမှုပြီးတော့နော် playmaking မိုင်းမှာဆိုလို့ရှိရင်တအားကိုကောင်းမှုနဲ့ကစားမှာဂျာအိုပယ်လီညာဟာ defensive midfield မှာ defensive midfield ရဲ့ရတယ် defensive midfield မှာဆိုလို့ရှိရင်ကျွန်တော်တို့ဘောနော်ဒီဘယ်လိုပြောလဲဆိုတော့ကျွန်တော်လုံးဝဒီ ground eater player မျိုးပေါ့ထားပါတော့ဗျာကျွန်တော်တို့တကယ်တကယ် defensive ပိုင်းရာစိတ်ချရတဲ့တည်းမှာကျွန်တော်တို့ပါတယ်ပေါ့ဆိုတော့ပယ်လီညာနဲ့ပတ်သက်ပြီးတော့ဘိုင်ယန်ရဲ့ဘက်ကသူတို့ရဲ့ဘောနော်ဒီ Vincent Kompany ရဲ့ကစားပုံတွေအကုန်ချိန်ပြီးတော့သွားမယ်ဆိုလို့ရှိရင်တော့နည်းနည်းအတိတ်ပဲရှိတယ်လို့ပြောလို့ရတယ်ဒါပေမဲ့လို့ကိုအသင်းမှာရှိနေတဲ့ကစားမကောင်းတယောက်ကိုလက်လွတ်ပြီးတော့ပယ်လီညာကိုဝယ်ဖို့ကြိုးပမ်းတာကတော့နည်းနည်းတော့ risk များလိမ့်မယ်လို့ထင်တယ်တခုရှိတာကသူတို့ကဒီကန့်လန့်မှုမှာဒီ Kimmich တို့ဘာလို့တို့ကန့်လန့်လာမယ်ဆိုလို့ရှင်ဈေးကြီးတဲ့အရာမျိုးမှာသူတို့ကလည်းလွတ်သွားမယ်ဆိုတော့မလွယ်ပါဘူးကျွန်တော်ကတော့ဘိုင်ယန်အနေနဲ့ Kimmich ကိုပေါ့နော်တက်တန်းတူးပြီးတော့လောက်ခလာစာအများကြီးမပေးချင်တာကြောင့်ပဲလက်လွတ်တယ်လို့ကျွန်တော်ထင်တယ်။ဘာလို့လဲဆိုတော့ဘိုင်ယန်နဲ့ကျွန်တော် Kimmich ရဲ့ကြားထဲမှာစာချုပ်တက်တန်းကတစ်နှစ်ပဲကျွန်တော်ကြံတော့တာ။နော် Kimmich နဲ့ကစာချုပ်တက်တန်းတစ်နှစ်ပဲကျွန်တော်တို့ဒါအပြင်ကစားမဖြစ်သူကိုလောက်ခလာစာနဲ့ပတ်သက်ပြီးတော့လေသူတို့ကသဘောတူညီမှုမရတယ်လို့အများကြီးလည်းမပေးချင်တဲ့ပုံစံမျိုးပါ။ဒီလိုမျိုးတွေကြောင့်ဘိုင်ယန်ဟာကျွန်တော်တို့ဘောနော်ဒီအဖွန်ဆိုဒေးဗစ်လို့လူကစားမတွေကိုသူတို့လက်လွတ်ဖို့လုပ်နေတယ်ပြီးလို့ရှိရင်ဒေးဗစ်အလာဘားလို့လူကစားမမျိုးတွေကိုသူတို့လက်လွတ်ခဲ့တယ်။ဘာကြောင့်လဲဆိုတော့လောက်ခလာစာအများကြီးမပေးချင်လို့ပါ။နော်ဆိုတော့လက်ရှိမှာလည်းကင်မစ်နဲ့ကအဲ့ဒါလိုပါပဲ။လောက်ခလာစာမပေးချင်တဲ့အနေထားမှာသူတို့ဘက်ကတက်တန်းတူးဖို့အတွက်လည်းထပ်ပြီးတော့ဆန္ဒမရှိတဲ့ပုံစံမျိုးပါ။ကင်မစ်ကတော့ဘိုင်ယန်မှာ
တနစ်တနမဲ့ကျန်တော့တာကြောင့်အကယ်လို့ဘိုင်ယန်ရဲ့ဘက်ကတက်တန်တူဘူးအတွက်ဆန္ဒမရှိသလိုဂျောက်ပယ်လီညာကိုရဲ့ခေါ်ယူမှုကိုလည်းအတည်ပြုခဲ့မယ်ဆိုလို့ရှိရင်တော့ကင်မင်းရဲ့ဘက်ကထွက်ဖို့တွန်းအားပေးလိမ့်မယ်လို့ကျွန်တော်ထင်တယ်။ဘိုင်ယန်ရဲ့ဘက်ကစာချုပ်တရတနစ်ပဲကျန်တော့တဲ့ကစားမကိုလောက်ခလာစားတဲ့အများကြီးတောင်းပြီးတော့ဟိုဘောနော်ဒီလက်ခံမယ်ဆိုလို့ရှိရင်ကန့်လန့်လာမယ့်အသင်ကမရှိတော့ဘူး။ကစားမက29နှစ်ဖြစ်နေလို့ပါ။ဆိုတော့ကြောင့်ဘောနော်ဒီဘယ်လိုပြောလဲဆိုတော့ဘာစီလိုနာတို့ဘာလို့လဲတဲ့တင်းနေကျွန်တော်ထွက်နေတာဗျာ။စာချုပ်တရံရတနည်းပဲကျွန်တော်တို့အကစားမကိုလောက်ခလာစားနင်းနေတဲ့ကန့်လန့်မယ်ဆိုလို့ကျွန်တော်ကင်မစ်လိုကစားမမျိုးကိုရကျင်တဲ့သူတွေကအများကြီးပါ။ဒါကြောင့်ကျွန်တော်တို့စောင်းတော့ကျွန်တော်တို့ကြည့်ရမယ်လက်ရှိမှာဘိုင်ယန်ရဲ့ဘက်ကတော့ဘနော်တကယ်ကောင်းတဲ့ကန့်လန့်မှုနဲ့သာဆိုလို့ရှိရင်တန်ကြီးကြီးတဲ့ကန့်လန့်မှုနဲ့သာဆိုလို့ရှိရင်ကိုရက်စကာနဲ့ကင်မစ်ကိုလက်လွတ်ပင်ဆိုပြီးတော့သူတို့သိရတယ်။ဆိုတော့ဂျောင်းပယ်လင်ညာကဖူလန်ရဲ့ဘက်ကနေပြီးတော့ဘနော်ကျွန်တော်45တန်းနဲ့ဘိုင်ယန်နဲ့သဘောတူညီမှုရတယ်ဆိုလို့ရှိရင်ဘိုင်ယန်မြူးနစ်ကစားသမားဖြစ်လာမှာပါ။ဒီကလေးဇန်နဝါရီပြောင်းရွှေ့ကလေးကဖြစ်မှုနှိစက်ခဲ့တာတော်တော်လေးနောက်ကျခဲ့တာဗောဗျာအခုဆိုလို့ရှင်တော့ကစားမရဲ့အပြောင်းရွှေ့ကဖြစ်လူနီပါတီကျွန်တော်ရှိနေပါပြီ။ဘိုင်ယန်အနေနဲ့ဒီကစားမဖြစ်သူကို2028-29 28လောက်တိတတန်းစာချုပ်ချုပ်ဆိုသွားမယ်အနေထားမျိုးပါ။ဆိုတော့ညီကလေးနေရောဘယ်လိုမြင်ရလဲ။ဂျိုဂျူဝါကင်မစ်လိုကစားမမျိုးကိုလက်လွတ်ပြီးတော့ပယ်လီညာနဲ့တနှစ်ပဲကွာတဲ့ဗောနော်ကစားမကိုအစားထိုးဖို့လုပ်တယ်ဆိုတာဘိုင်ယန်အတွက်မှန်ကန်တဲ့အစားထိုးမှုဖြစ်လိမ့်မယ်လို့ထင်လား။ဆွေးနွေးကြပါအောင်အားလုံးကိုချစ်တင်ပါတယ်ကျွန်မလေး။